မင်္ဂလာပါနေ့စဉ် anime recap ကဏ္ဍလေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာတော့ Swordlight Star ဇလန်တွဲရဲ့ episode 4လေးကိုကြည့်ရှုရမှာပဲဖြစ်ပါတယ်ဒါနဲ့ episode 4လေးမသွားခင်မှာအရင်အပိုင်းအနေနဲ့တစ်ဆက်လေးပြအောင်အကြေးရုံးအနေနဲ့ပြန်လည်ပြောပြပေးသွားမှာပဲကျွန်တော်တို့ရာသုနှစ်ကုန်ပိုင်းရောက်နေပြီးတော့ဘိုင်းရဲ့လို့သိကြတဲ့နာနဲ့စက်ညယ်တဲ့ဘိုင်းရဲ့တမျိုးဟာလေပါလေရဲပေါ်လာပြီးတော့လူတန်းပေါင်း2ဘီလီယံကိုတည်သုံးစေကပြည်စံတွေကိုလည်းသရဝါကြီးတွေအဖြစ်ပြောင်းလဲသေးခဲ့ပါတယ်ဒီသရဝါကြီးတွေကိုဖျက်ဆီးဖို့ကြိုးပမ်းရင်ကမ္ဘာအစိုးရတွေကနျူကလ িয়ার လက်နက်တွေကိုအသုံးပြုခဲ့ကြပေမဲ့သရဝါကြီးတွေကတော့အသက်ရှင်ကျန်ခဲ့ပြီးတော့လူသားတို့ရင်ကျေးမှုကတော့လုံးဝပြတ်သုံးနေပါဖြစ်ခဲ့ရပါတယ်နိုင်ငံကြီး9နိုင်ငံကအသက်ရှင်ကျန်ခဲ့ပြီးမဟာမိတ်ဖွဲ့ကကြီးမားတဲ့စကန်ကြီးတွေထဲမှာလူသားတွေကိုခိုလုံဝင်ပေးခဲ့ပါတယ်ကမ္ဘာပေါ်ကပြည်စံတွေလိုပဲလူသားတွေကလည်းစွမ်းအားတွေရရှိခဲ့ကြပြီးတော့အချို့သူတွေကတော့စစ်တီတော်တွေဖြစ်လာကြကကမ္ဘာမြေကိုဘေးဒုက္ခပေးနေတဲ့သရဝါကြီးတွေရန်ကနေပြီးတော့လူသားမျိုးနွယ်ကိုကောက်ွယ်ပေးသူတွေဖြစ်လာပါတယ်ဒါလေးကတော့အရင်အစာပိုင်းနေတဲ့အချင်းချင်းပါအခု episode 4လေးကိုမသွားခင်မှာတော့ subscribe လုပ်ပြီးတော့ခေါင်းကောင်းမွန်လင်းနှိပ်ထားဖို့တောင်းဆိုကြပါတယ်ကျွန်တော်တို့ကစစ်နက်ပြလူကုန်ရဲ့ဇာမနာဘဲကိုတွေးရပြီးတော့စစ်တီတော်များရဲ့အစင်းမြင့်နိုင်ငံရေးသမားများပါမကျန်လာရောက်ကြရပြုကြပါတယ်ကျုပ်ကရှူချင်းရဲ့အကိုဖြစ်ပြီးတော့ကိုအိုင်းလို့ခေါ်တဲ့လောဘကြီးသူတအုပ်ကိုတွေးရပါတယ်သူကကိုအိုင်းကိုစစ်နက်ပြလူကောင်းတေဆုံးချိန်မှာလူဖုံလဲအဲ့ဒီနေရာမှာရှိနေခဲ့ပြီးတော့သူကကျူးချင်းကိုစိတ်ဝင်စားနေကြောင်းပြောပြပါတယ်သူကလျော်ဖုံးဟာရဲဘော်တယောက်သားဖြစ်ကြောင်းမှတ်ချက်ပြုခဲ့ပေမဲ့ကိုအိုင်းကဖျက်ပြောလိုက်ပြီးတော့လူဖုံက2လအတွင်းသရဝါကြီး1000ကိုတက်ခဲ့ပြီးတော့အလွန်အင်မတန်တမ်းမာသူဖြစ်ကြောင်းပြောပါတယ်တန်းဟောင်းပိုင်းရဲ့ဦးလေးနဲ့ဟူရာအဖွဲ့ရဲ့ကပရိန်တို့ကဝင်လာပြီးတော့ဖိုင်ယာဟာမာတင်ကိုတခါလေးဖျက်ဆီးပစ်ဖို့အတွက်မိုးချိုးအဖွဲ့နဲ့ရှင်းဆိုင်ဖို့ဆုံးဖြတ်လိုက်ကြပါတယ်မဟာမိတ်အဖွဲ့ရဲ့ခေါင်းဆောင်9ဦးကတအုပ်ဖြစ်တဲ့ပေါ်လီနဲ့မျိုးနွယ်စုရဲ့ကိုရန်တော်2ဦးကလည်းဝင်ပါလာပါတယ်သူတို့ဝင်လာချိန်မှာတော့အဖိုးကြီးလူဟာလျော်ဖုံးနဲ့မျိုးလုံးချင်းစုံပြီးတော့သူ့ရဲ့ဆူရှားရဲ့အကြည့်ကြောင့်လျော်ဖုံးကတုံလို့သွားပါတယ်ကပရိန်ကောင်းဖုံးကလျော်ဖုံးကိုလူဟာစစ်နက်ဖျားနေပါဖြစ်ကြောင်းအသိပေးပါတယ်လူကဟူဟာအဖွဲ့ကိုနှုတ်ဆက်ပြီးသူတို့ရဲ့သခင်ပေါ်လီနဲ့မျိုးနွယ်စုရဲ့ခေါင်းဆောင်အတွက်အရာအလုံးအစင်းနဲ့ဖြစ်နေဖို့လိုပြီးတော့ကိုရေးကိုတာမကျေနပ်မှုတွေကိုသူတို့ရဲ့ mission နဲ့ရှင်းမတန်းဖို့ပြောဆိုပါတယ်သူတို့ဟာ CTZ 003ထဲမှာရှိနေကြပါတယ်အားလုံးအပြင်ထွက်လာကြချိန်မှာတော့ပထမဆုံးအပိုင်းမှာလျော်ဖုံးကိုကယ်တင်ခဲ့တဲ့စစ်တီတော်ဟာဇာပနာစီချင်းကပ်လာပါတယ်ကပရိန်ကောင်းဖုံးကလျော်ဖုံးသူ့ကိုတည်နေတဲ့အတွက်အော်သွားပြီးတော့သူဟာကမ္ဘာပေါ်မှာအတန်မာဆုံးလူသားဖြစ်တဲ့ဟုံရဲ့နောက်ဒုတိယအင်အားအကြီးဆုံးဖြစ်ကြောင်းပြောပြပါတယ်ဇာမနာပွဲပြီးနောက်ဖိုင်ယာဟာမှာအဖွဲ့ဟာဟူရာအဖွဲ့နဲ့ပေါ်လီနဲ့မျိုးနွယ်စုတို့ပတ်သက်မှုကိုဆွေးနွေးကြပါတယ်ပေါ်လီနဲ့မျိုးနွယ်စုမှာစစ်နက်ဖျားတွေအများပြားရှိနေတာကိုလျော်ဖုံးကအော်သွားပေမဲ့ကပရိန်ကစွမ်းအားကြီးတဲ့စစ်တီတော်ဖြစ်ဖို့မျိုးရိုးဗီဇာအမွေဆက်ခံနိုင်တာမို့သူတို့ရဲ့စစ်နက်ဖျားတွေရဲ့ကလေးတွေကကလေးတွေထံမွေးပြီးသူတို့ကိုယ်တိုင်စစ်နက်ဖျားတွေဖြစ်လာအောင်ပြုစုပြောင်းထောင်နိုင်ကြောင်းရှင်းပြပါတယ်ကပရိန်ကအစိုးရကအစွမ်းနဲ့စစ်တီတော်အများပြားကိုခေါ်ထားတဲ့အတွက်ယူရေးရှားဒေတာမှာအနေအများဆုံးမျိုးဖြစ်တဲ့ CTZ 003ကိုသွားဖို့အကြံပြုပါတယ်ဖိုင်ယာဟာမာတင်ဟာ CTZ 003ကိုဝင်ရောက်လာချိန်မှာတော့ကျန်းအောင်မိုင်ရဲ့ဦးလေးကဒေါသထွက်နေပေမဲ့သူ့ရဲ့ကရင်ကလူဟာသူတို့အားလုံးကိုအလွယ်တကူအနိုင်ယူနိုင်ကြောင်းပြောပြီးတော့သူ့ကိုစိတ်အေးအောင်လုပ်ပါတယ်ဖိုင်ယာဟာမာအဖွဲမျိုးကိုစူးစမ်းထောက်လှမ်းနေတဲ့မှာတော့အနက်ရောင်တရက်ဘူးရွှေလင်းယုံကြီး Black Crown နဲ့ Golden Angle တကောင်ရဲ့တိုက်ခိုက်ခြင်းကိုခံရပါတယ်ပြီးတဲ့အခါမှာတော့ဖိုင်ယာဟာမာအဖွဲခဏနာပြီးလွန်ခဲ့တဲ့နိုင်ဝက်အတွင်းမှာသူတို့တိုက်ခိုက်ခဲ့ရတဲ့တရဝါကြီးအရေးတော်ကိုညှိညွတ်နေကြတာကိုပြန်လည်မြင်တွေ့ရပါတယ်နိုင်သားစစ်တော်တူကခေါင်းနှလုံးပါတဲ့မွေးတဲ့ဝါကိုတိုက်ခိုက်ဖို့ခက်ခဲနေတာကိုတွေ့တော့ကိုညီဖို့ဆုံးဖြတ်လိုက်ကြပါတယ်။အဲ့ဒီတရဝါကြီးကလီယိုဖုံးကိုပြစ်မှတ်ထားပြီးတော့လိုက်ဖမ်းပါတယ်။တခြားစစ်တော်တွေရဲ့အကူအညီနဲ့သူတက်နိုင်ခဲ့ပေမဲ့ဟူရာအဖွဲ့အားလူနဲ့ပေါ်လီနဲ့မျိုးနွယ်စုရဲ့နောက်ထပ်ကိုရန်တော်အုပ်ဖြစ်တဲ့ကာရိုနဲ့အတူရောက်လာပါတယ်။ပေါ်လီနဲ့မျိုးနွယ်စုရဲ့တခင်လေးဟာတိုက်ပွဲဝစ်စုံအပြည့်နဲ့ဖျက်သွားနိုင်ဖို့သူတို့ကိုလမ်းခွဲကြပါတယ်။သူကခေါင်းနှလုံးပါတဲ့မွေးတဲ့ဝါရဲ့အသေးကောင်ဟာသူ့အတွက်ဖြစ်ကြောင်းပြောပါတယ်။နိုင်ငံခြားစစ်တီတော်တွေကတယောက်ကတခင်လေးကိုတိုက်ခိုက်ဖို့ကြိုးစားပေမဲ့စနိုက်ပါကသူ့ရဲ့လက်နက်နဲ့ခြေထောက်ကိုပစ်ချလိုက်ပါတယ်။လျော်ဖုံးကဝင်ရောက်ဖို့ကြိုးစားပေမဲ့ကပရင်ကောင်းဖုံးကဖော်လီနဲ့မျိုးနွယ်စုရဲ့ကိုရင်တော်တွေကိုသူမထိရဘူးလို့ပြောပြီးတားလိုက်ပါတယ်။စနိုက်ပါကနောက်ဆုံးပစ်ချက်ကိုပစ်ခတ်လိုက်ချိန်မှာလျော်ဖုံးကအကျန်းကေရဲ့လက်မောက်အပစ်ခံရတာကိုသတိရပြီးပစ်ချက်ကိုပိတ်ဆို့ကနိုင်ငံခြားစစ်တီတော်ကိုကယ်လိုက်ပါတယ်။ဖိုင်ယာဟာမာတင်ရဲ့စနိုက်ပါတအုပ်ကစနိုက်ပါကိုပြန်ပစ်ချလိုက်ပြီးလျော်ဖုံးကပေါ်လီနဲ့မျိုးနွယ်စုရဲ့ခေါင်းဆောင်ကိုသူတို့အဖွဲ့မှာလည်းစနိုက်ပါရှိကြောင်းသတိပေးပါတယ်။လူကလျော်ဖုံးကိုလက်တစ်ဖက်တည်းနဲ့အစားအုံတစ်ခုတည်းကိုလွှင့်စင်အောင်ထိုးချလိုက်ပြီးကာရွန်ကကပရင်ကောင်းဖုံးကိုတိုက်ခိုက်ပါတယ်။လူနဲ့လျော်ဖုံးတို့ဟာလည်းစတင်တိုက်ခိုက်ကြပြီးတော့ပေါ်လီနဲ့မျိုးနွယ်စုရဲ့ကိုရင်နန်တို့ဦးဟာသူတို့ရဲ့သက်ဆိုင်ရာတိုက်ပွဲတွေကြောင့်ကွဲကွာသွားချိန်မှာလျော်ဖုံးကပေါ်လီနဲ့မျိုးနွယ်စုရဲ့သခင်ရဲ့အသက်ကိုကယ်တင်ပေးခဲ့တဲ့အတွက်လဲအနေနဲ့ကိုရင်နန်တို့ဦးကိုနိုင်ငံခြားစစ်တီတော်အဖွဲ့ကိုအသက်ကျန်းသာပေးဖို့တောင်းဆိုပါတယ်။သူတို့သဘောမပေါက်ခင်မှာဖိုင်ယာဟာမှာအဖွဲ့ရဲ့စနိုက်ပါကပေါ်လီနဲ့မျိုးနွယ်စုရဲ့သခင်ကိုတည်တည်နိုင်တဲ့ပစ်ချက်ကိုပစ်လိုက်ပေမဲ့လျော်ဖုံးကပိတ်ဆို့ပြီးသူ့ကိုကယ်တင်လိုက်ပါတယ်။လူကလျော်ဖုံးပိတ်ဆို့ခဲ့တဲ့ဖြစ်ချက်ဟာကြည်အလို့ဖြစ်ကြောင်းသတိပြုမိပြီးလျော်ဖုံးကသူတို့နိုင်ငံခြားအဖွဲ့ကိုအသက်မချမ်းသာပြီးသူနောက်ထပ်မကူညီတော့ဘူးလို့ပြောပါတယ်။ကာရွန်ကဒေါသထွက်နေပေမဲ့လူကလက်ခံလိုက်ပြီးစနိုက်ပါသူတို့နှစ်ဦးကိုအသုံးဝင်နိုင်ပေမဲ့တခင်လေးကတော့ကျွမ်းကျင်မှုမရှိကြောင်းကာရွန်ကိုရှင်းပြပါတယ်။ပေါ်လီနဲ့မျိုးနွယ်စုနဲ့ဟူရာအဖွဲ့တို့ကထွက်ခွာသွားပေမဲ့ကျန်းအောင်မိုင်ရဲ့ဦးလေးကလျော်ဖုံးကိုနောက်တစ်ခါဒီလောက်ကန်ကောင်းမှာမဟုတ်ဘူးလို့သတိမပေးခင်မနေနိုင်ပါဘူး။သူကလည်းဟူရာအဖွဲ့ရဲ့ကပရင်ကိုသတိရှိဖို့သတိပေးပြီးတော့တခင်လေးတစ်ခုခုဖြစ်ခဲ့ရင်သူ့ကိုတပ်ပစ်မယ်လို့ပြောပါတယ်။
ဒီတော့ဖုန်းကပေါ်လေးနဲ့မျိုးနဲ့စုကသူတို့ရဲ့သခင်ပေးကင်းသွားတာနဲ့လက်တော့ပြန်လိုက်မယ်လို့စိုးရိမ်တဲ့အတွက်သူတို့နောက်ကိုလိုက်ဖို့ဆုံးဖြတ်လိုက်ပြီးတော့ကိုရင်တော်နှစ်ဦးကသူတို့ကိုအပြေးအအင်အားနဲ့တိုက်ခိုက်ရင်သူတို့အနိုင်ရမှာမဟုတ်ကြောင်း Fire Hammer အဖွဲ့ကိုသတိပေးပါတယ်ဒီတော့ဖုန်းကမျိုးတွေကိုတိတ်ဆိတ်သွားပြီးသူတို့ကိုရှာတွေ့ပါတယ်သူချောင်းမြောင်းချင်းနေတဲ့မှာတော့လူကဟူရာအဖွဲ့ရဲ့ covering ကို Fire Hammer အဖွဲ့ရဲ့တင်နေရာကိုတီးတာနဲ့သူ့ကိုအသေးပေးဖို့ပြောပြီးတော့သူတို့ကိုရှင်းပြနိုင်အောင်လို့ပါသူကလီယိုဖုန်းကိုမြင်လိုက်သလိုမျိုးမြန်မြန်လှည့်ကြည့်လိုက်ပြီးတော့လီယိုဖုန်းကပုံနေပါတယ်ညရောက်တော့လီယိုဖုန်းကပေါ်လီနဲ့မျိုးနဲ့သူကနေခွဲခွာသွားတာနဲ့ဟူရာအဖွဲ့ကိုရှင်းပြဖို့ဆုံးဖြတ်လိုက်ပြီးတော့အခုဆိုရင်သူအဲ့ဒီလိုလုံးနိုင်လောက်အောင်အစွမ်းတက်နေပြီဖြစ်ပါတယ်လီယိုဖုန်းအချိန်အကြာကြီးစောင်းရပေမဲ့နောက်ဆုံးတော့အဆောက်အုံထဲမှာဟူရာအဖွဲ့ဝင်2ဦးသာကျန်တော့ပြီးတော့အဲ့ဒါကသာကျန်းအောင်မိုင်ဦးလေးနဲ့တရားရထားတဲ့စနိုက်ပါပဲဖြစ်ပါတယ်သူတို့ကိုရှင်းပြဖို့အဆောက်အုံတွေကိုချောင်းကြည့်ပါတယ်သူတိုက်ခိုက်ဖို့ပြင်ဆင်နေတဲ့မှာဦးလေးကကိုဘရာကိုလူဖုန်းရဲ့မိသားစုအခြေအနေကိုမှတ်ထားခိုင်းပြီးတော့ကင်မရာမရှိတဲ့အိမ်အပြင်မှာတိုက်ခိုက်ဖို့စီစဉ်နေတာကိုကြားလိုက်ရပါတယ်ဒီတော့ဖုန်းကစိတ်မထိန်နိုင်ပဲသူ့ရဲ့ telekinesis အကြောင်းမိပရိသတ်ကိုဖျက်ဆီးစေပြီးတော့သူတို့ဒီစီယာကိုအတိပေးမိလိုက်ပါတယ်ဒီတော့ဖုန်းကတိုက်ခိုက်ပြီးစနိုက်ပါကိုအလွယ်တကူရှင်းပစ်လိုက်ပါတယ်သူကြောင်းမိုင်ရဲ့ဦးလေးနဲ့တိုက်ခိုက်နေတဲ့မှာတော့သူ့ရဲ့ flying blade ကိုအသုံးပြုပြီးတော့သူ့ကိုတပ်ပစ်ဖို့စိတ်လိုနေခြင်းပေမဲ့သူကြောင်းမိုင်ရဲ့ဦးလေးနဲ့တိုက်ခိုက်နေတဲ့မှာတော့သူ့ရဲ့ flying blade ကိုအသုံးပြုပြီးတော့သူ့ကိုတပ်ပစ်ဖို့စိတ်လိုခြင်းနေပေမဲ့မလုပ်ဖို့ဆုံးဖြတ်လိုက်ပါတယ်ဒီတော့ဖုန်းကသူ့ကိုအနိုင်ယူလိုက်ပေမဲ့စနိုက်ပါကဖုန်းဆက်ပါတယ်သူကအဲ့ဒီဖုန်းကကိုဘရာစီကဖြစ်ပြီးသူဖုန်းမဖြစ်ခင်လူရဖုန်းရဲ့မိသားစုကိုဘာဖြစ်သွားမလဲမသိဘူးလို့လိန်ပြောပါတယ်လီယိုဖုန်းကသူ့ကိုလှုပ်ပေးလိုက်ပေမဲ့အဲ့ဒါဟာလှည့်ကွက်ဖြစ်ကြောင်းသဘောပေါက်သွားပါတယ်ကျောင်းမိုင်ရဲ့ဦးလေးကလီယိုဖုန်းကိုနောက်ကျောကနေတိုက်ခိုက်ဖို့ကြိုးစားပြီးတော့လီယိုဖုန်းကကာကွယ်ပေမဲ့ကျောင်းမိုင်ရဲ့ဦးလေးကသူ့မျက်လုံးထဲကိုမြင်မုံလေးပြစ်ထည့်ပြီးတော့သူ့ကိုတပ်ဖို့ကြိုးစားပါတယ်လီယိုဖုန်းကသူ့ရဲ့ကြီးမားတဲ့တာကိုသူ့လက်တွေနဲ့ဖမ်းမိပြီးတော့နှစ်ယောက်စလုံးဂျုံကနေကြတဲ့မှာတော့စနိုက်ပါကသူ့ရဲ့တနက်စီကိုတွားသွားပါတယ်ကြေတန်ကထိမှန်ပြီးတော့ကျောင်းမိုင်ရဲ့ဦးလေးကလက်ကွက်တွေသာအသုံးပြုပြီးတော့သူ့ကိုအနိုင်ယူနိုင်တယ်လို့ညည်းညူရင်လီယိုဖုန်းကိုထိုးနှက်ဖို့စတင်ပါတော့ပြီးတော့သူက Ultra Sound ဒရဝါဆွဲဆောင်ကိရိယာကိုဖွင့်ပြီးတော့ပတ်ဝန်းကျင်ကဒရဝါကြီးတွေလာပြီးတော့လီယိုဖုန်းကိုအဆုံးသတ်ဖို့လုပ်ပါတယ်ဒါပေမဲ့လီယိုဖုန်းကသူ့ရဲ့ flying blade တွေကိုအသုံးပြုပြီးတော့ sniper နဲ့ကျောင်းမိုင်ရဲ့ဦးလေးနဲ့ဦးစလုံးရဲ့ခြေထောက်တွေကိုလှိဖျက်လိုက်ပါတယ်လီယိုဖုန်းကမတက်ရက်ပြီးတော့ sniper ရဲ့ခြေတံကိုလေထဲမှာမြှောက်လိုက်ကသူအပြစ်ခံရတာကိုဟန်ဆောင်ခဲ့ရုံသာဖြစ်ပြီးတော့တကယ်တော့ခြေတံကိုပိတ်ဆို့ခဲ့ကသူကဝိညာဉ်သခင်တဦးဖြစ်ကြောင်းဖော်ပြလိုက်ပါတယ်ကျောင်းမိုင်ရဲ့ဦးလေးကအကူအညီခေါ်ဖို့ကြိုးစားပေမဲ့လီယိုဖုန်းကသူ့ရဲ့ဆက်သွယ်ရေးနာရီကိုသူ့ရဲ့ telekinesis နဲ့ဖျက်ဆီးပစ်ပြီးတော့သူ့ရဲ့လက်ကောက်ဝက်ကိုလိန်ချိုးလိုက်ပါတယ်ဒီလိုလုပ်ချင်းအားဖြင့်သူတို့နှစ်ဦးတည်းဘလောက်အစင်နဲ့မြင်မကြောင်းဖော်ပြလိုက်တာပါပဲသူကစနိုက်ပါရဲ့ညာလက်ကိုကောင်းပြက်လိုက်ပြီးတော့ဒါအားကြံကေရဲ့ညာလက်ကိုဖျက်တောက်ခဲ့တဲ့အတွက်လက်စားချေခြင်းဖြစ်ကြောင်းပြောပါတယ်သူကသူတို့နဲ့မတူပဲစစ်တီတော်တွေကိုမတက်ဘူးလို့ပြောပေမဲ့သူတို့ခေါ်လာတဲ့ Ultra Sound Crew အကြောင်းရောက်လာတဲ့တရဝါကြီးတွေကတော့သူတို့ကိုတက်ဖို့ဝင်လေးမှာမဟုတ်ကြောင်းပြောပါတယ်သူထုတ်ခွာသွားချိန်မှာတော့ချင်းသေးတရဝါကြီးရဲ့အကြောင်းမှတ်ပွဲပုံစံဟာအခန်းထဲကိုဝင်လာတာကိုမြင်ရပြီးတော့စနိုက်ပါနဲ့ကျောင်းမိုင်ရဲ့ဦးလေးတို့ရဲ့အော်ဟစ်တန်တွေကိုကြားရပါတယ်ဟူရာအဖွဲ့ရဲ့ကျန်တဲ့လူတွေနဲ့ပေါ်လေးနဲ့မျိုးနဲ့သူတို့အောင်မြင်တဲ့အမဲလိုက်မှုတစ်ခုအပြီးမှာတော့အစားအောင်စီပြန်လာတာကိုမြင်ရချိန်မှာလူကသွေးနှံကိုကြားလိုက်ပါတယ်သူတို့စုံစမ်းကြည့်တော့ဟူရာအဖွဲ့ရဲ့ covering ကစစ်တီတော်တွေကသူတို့ရဲ့ရဲဘော်တွေကိုတိုက်ခိုက်ခဲ့တာလို့ကောက်ချက်ကြပါတယ်တခင်လူကတော့တိတ်မယုံကြည်ခြင်းပေမဲ့ဟူရာအဖွဲ့ရဲ့ covering ကစစ်တီတော်တွေဆိုရင်တခင်လေးကိုလောက်ချင်မှုစီစဉ်နေနိုင်ကြောင်းပြောပါတယ်ဒါပေမဲ့လူကသူတို့ပူပေါင်းဆောင်ရွက်မှာဖြစ်ပြီးတော့ဟူရာအဖွဲ့ရဲ့ကျန်တဲ့လူတွေကိုဘယ်သူမှလက်ဖျားနဲ့တောင်ထိမှာမဟုတ်ကြောင်းအမှားခံပါတယ်မြေပြင်စားတင်တုံးလာပြီးတော့အဆောက်အအုံမှာကြီးမားတဲ့အရာတွေကိုလှုပ်ရှားလာချိန်မှာတော့သူတို့ဟာဖွင့်ထားတဲ့ Ultra Sound ကိရိယာကိုရှာတွေ့ကြပါတယ်။ Lion Master တွေကဟူရာအဖွဲ့နဲ့ပေါ်လေးနဲ့မျိုးနဲ့သူတို့ကိုတိုက်ခိုက်နေချိန်မှာတော့တန်ရာရနေတဲ့လီယိုဖုန်းကတရဝါကြီးတွေမမြင်အောင်တွားသွားဖို့ကြိုးစားနေပါတယ်။ပေါ်လေးနဲ့မျိုးနဲ့သူကသူတို့ဘလောက်အစွမ်းတကြောင်ပြသလိုက်ပြီးတော့ပုံနေတဲ့လီယိုဖုန်းကိုကြောက်လန့်စေကအပြင်ဘက်ကတရဝါကြီးအများပြားကိုတပ်ပစ်လိုက်ပါတယ်။အဆောက်အအုံအတွင်းမှာတော့ဟူရာအဖွဲ့ရဲ့ covering ကသူ့အဖွဲ့သားတွေအော်ခေါ်နေတာကိုကြည့်ရင်ထိတ်လန့်နေရပါတယ်။သူအပြင်ကိုထွက်ပြေးပြီးတော့ကောင်းငင်ဟာမှောင်မိုက်သွားချိန်မှာတော့ Lion Master လေတာပေါ်လာပါတယ်။သူတို့တိုက်ခိုက်နေတဲ့မှာတော့ဒုတိယတစ်ကောင်ကအဲ့ဒီလောက်ပဲကြီးမားသွားပေါ်လာပြီးတော့ခုံအောင်လိုက်ချိန်မှာတော့မိုးကြိုးပြစ်နေတဲ့လက်နက်တစ်ခုကထိုးပေါက်ပြီးချက်ချင်းတက်ပစ်လိုက်ပါတယ်။တခင်လေးကသူ့ရဲ့ဦးလေးလီရောက်လာလို့ဝမ်းသာအားရအော်ဟစ်လိုက်ပါတယ်။ပထမတစ်ကောင်ခုံအောင်လိုက်တော့လဲမိုးကြိုးပြစ်ခံရပြီးတည်သွားတာကိုမြင်ရတဲ့အခါတခင်လေးကသူ့ရဲ့ဦးလေးဝမ်းရောက်လာလို့ထင်ပြီးတော့အော်ဟစ်လိုက်ပါတယ်။စစ်နက်ပြာနှစ်ပတ်ကဘာဖြစ်ခဲ့လဲလို့မေးတော့လူကရှင်းပြပါတယ်။သူတို့ကတရားရောက်ကဟူရာအဖွဲ့ပေါ်ရန်ညိုးရှိကြောင်းကောက်ချက်ကြပါတယ်။စစ်နက်ပြာတစ်ပတ်ကတခင်လေးကိုအားနေလုံးပြီးတော့လေ့ကျင့်မှုပုံမလိုအပ်ကြောင်းစုပူချိန်မောင်းပါတယ်ကျန်တူကတော့သူ့ရဲ့မျိုးရိုးပိသားနဲ့အကူကြီးတချို့ကြောင့်နောက်ဆုံးမှစစ်နဲ့ဖြာဖြစ်လာပြီးတော့ဖျားများနန်းတော်ကိုဝင်ရောက်နိုင်ကြောင်းပြောပြီးစိတ်မပူဘူးပြောပါတယ်။ဟူရာအဖွဲ့ရဲ့ covering ကအဲ့ဒါဘာလဲလို့မေးပေမဲ့သူကအဲ့လောက်အစိမ့်မြင့်နဲ့စစ်စီတော့မဟုတ်သေးဘူးလို့ပြောပါတယ်။ဒါပေမဲ့တနေ့နေ့မှာဝင်ရောက်လာနိုင်တာမို့အနေငယ်ရှင်းပြပေးမယ်လို့ပြောပါတယ်။ဖျားများနန်းတော်ဟာကဘာပေါ်ရှိစစ်နဲ့ဖျားအလုံးနဲ့အဲ့ဒီထက်အစိမ့်မြင့်သူများပါဝင်တဲ့အဖွဲ့ဖြစ်ပါတယ်။ကဘာပေါ်မှာနံပါတ်1နဲ့နံပါတ်2အစွမ်းအထက်ဆုံးလူသားတွေဖြစ်တဲ့ဟုတ်နဲ့မိုးကြိုးတို့ကတည်ဆောင်ခဲ့တာပါ။ရီမန်းချက်ကတော့လူခန္ဓာကိုယ်ရဲ့အကန့်အသတ်တွေကိုစမ်းသပ်ဖို့နဲ့ဒရဝါကြီးတွေအားလုံးကိုရှင်းလင်းဖို့နီလန်းရှာဖွေဝဲဖြစ်ပါတယ်။စစ်နက်ပြာနှစ်ပါးကအစိမ့်မြင့်သားရဲ့ဗိုလ်ချုပ်လိုလူတီများတဲ့တမဏိနဂါကိုတိုက်ခိုက်ရေးတော့မှာဖြစ်တဲ့အတွက်အဖွဲ့ကိုထောက်ခံဖို့အမိန့်ပေးပါတယ်။ဒီတိုက်ပွဲကြောင့်မိုင်းများစွာရှိတဲ့မြို့ကိုဖျက်ဆီးပစ်လိုက်မယ်လို့လည်းရှင်းပြပါတယ်
အဲ့ဒီနဂါကအနီးနားကစကန်ကိုတိုက်ခိုက်ဖို့တရဝါကြီးတစုကိုဦးဆောင်ခဲ့ပြီးတော့အိုတိုဦးဖို့အတွက်လူတစ်ထောင်ကိုစားခဲ့ကြောင်းအဲ့ဒီဦးကနောက်ထပ်အစွမ်းတက်တဲ့တရဝါကြီးမဖြစ်လာခင်ပျက်စီးပြရမှာဖြစ်ကြောင်းရှင်းပြပါတယ်။အနေရှိမရှိသိနိုင်ဖို့လီယိုဖုန်းကသူတို့နောက်ကိုလိုက်ဖို့ဆုံးဖြတ်လိုက်ပါတယ်။စစ်နက်ပြနှစ်ပါးဟာတမ်မနီနဂါရဲ့လိုင်ကိုစူးစမ်းထောက်လှမ်းနေတာကိုမြင်ရပြီးတော့အဲ့ဒီလိုင်ကိုအင်အားကြီးတဲ့တရဝါကြီးစစ်တဲ့ကြီးကဝင်းရင်ထားတဲ့အတွက်နဂါနဲ့တိုက်ခိုက်ဖို့ဝင်ဖို့တောင်ခက်ခဲနေပါတယ်။သူတို့တိုက်ပွဲဝင်ဖို့ရွေလာသွားချိန်မှာတော့လီယိုဖုန်းကအကွာဝေးကနေလိုက်သွားပါတယ်။စစ်နက်ပြားတွေရဲ့တိုက်ခိုက်မှုတိုင်းမှာတရဝါကြီးတွေဒါသင်မောင်းများတဲ့လေရဲကိုလွှင့်ဆင်သွားပြီးတော့တိုက်ပွဲနယ်ပယ်တစ်လျှောက်လုံးမှာတုံငါမူလိုင်းများနဲ့လျှက်စီးများဖြတ်တန်းနေပါတယ်။လီယိုဖုန်းကစစ်နက်ပြားနှစ်ပါးနဲ့တမ်မနီနဂါနှစ်ခုစလုံးရဲ့အရှိန်အဟုန်နဲ့စားအားကိုလေ့လာနေပြီးတော့နဂါကတိုက်ပွဲတွေကိုဝင်ပါဖို့ပြင်ဆင်နေပါတယ်။တိုက်ပွဲပြင်းထန်လာတာနဲ့အများအစားအုံတွေကွဲချေရအောင်ပါတယ်။လီယိုဖုန်းကဥကိုသွားယူဖို့ဆုံးဖြတ်လိုက်ပြီးတော့ဒါမှတမ်မနီနဂါကစိတ်တက်ကြတာကစစ်နက်ပြားနှစ်ပါးကိုအသာစီးရသည်မှာဖြစ်ပါတယ်။သူပြန်တန်းနေတဲ့မှာတော့သူ့ညီစီကဖုံးဝင်လာပြီးတော့ကြံငင်ရောက်လာခဲ့ကြောင်းအပြင်မှာကိုဘရာချားမြောင်းနေတာကိုတွေ့ခဲ့ရကြောင်းပြောပြပါတယ်။လီယိုဖုန်းပေးခဲ့တဲ့ပတ်စံတွေကြောင့်ရှယ်ယာဈေးကွက်မှာအမြတ်ဆုံးရခဲ့ကြောင်းလည်းအသိပေးပါတယ်။သူမတန်မဆန်းဖြစ်နေတဲ့အတွက်ကိုအားငဲ့နေတာကိုလီယိုဖုန်းကဘယ်တော့မှအဲ့ဒီလိုမလုပ်ဖို့ပြောလိုက်ပါတယ်။သူသဘောတူပေမဲ့ဖုန်းချပြီးတဲ့နောက်မှာတော့စိတ်မကောင်းဖြစ်နေတာကိုတွေ့ရပါတယ်။လီယိုဖုန်းကအဆောက်အုံကိုစူးစမ်းဆောင်လန်းပြီးတော့အထဲမှာရှိတဲ့တရဝါကြီးစစ်တပ်ကိုမတိမတာဖြစ်ကြော်ဖို့နီလန်းရှာဝေခဲ့ပါတယ်။ဥရေရှိတဲ့နဂါလိုင်ကိုစီကိုမတိမတာဝင်ရောက်ဖို့ဓာတ်လေကားတိုင်းကိုအသုံးပြုဖို့ဆုံးဖြတ်လိုက်ပါတယ်။သူရောက်သွားပေမဲ့လိုင်ကိုရဲ့အစွန်းပြမှာအထူးချင်းနဲ့လှည့်လည်တဲ့ထိတ်တန်းတရဝါကြီးတွေရှိနေတာကိုသူသိမထားမိခဲ့ပါဘူး။သူရှိတဲ့နေရာကနေသူတို့သူ့ကိုမမြင်နိုင်ပေမဲ့သူ့ဥကိုသွားယူရင်တော့သူတို့မြင်သွားမှာပါ။သူဖြတ်စည်းတဲ့မဖြတ်စည်းတဲ့စဉ်းစားပြီးနောက်တော့သူ့ဒေသနာဌာနကိုလေ့လာဖို့ပေးလိုက်ရင်အကျိုးရှိမယ်လို့ဆုံးဖြတ်ပြီးခိုးယူဖို့ဆုံးဖြတ်လိုက်ပါတယ်။သူကသူ့ရဲ့ flying blade ကိုအသုံးပြုပြီးတော့ဥကိုမြောက်ယူကသူ့အိတ်ထဲထည့်လိုက်ပါတယ်။သူမထွက်သွားခင်မှာတော့တမ်မနီနဂါကတက်ပြီးတော့စူပလာပြေပြသလာတဲ့စနက်ပြတစ်ပိုင်းရဲ့ဝတ်စုံကိုတွေ့တော့အခြေတိုင်စကန်မျိုးကိုပြန်ယူသွားဖို့ဆုံးဖြတ်လိုက်ပါတယ်။အဆောင်တရဝါကြီးတွေဥပြောင်းနေတာကိုသတိထားမိပြီးတော့ဟိန်ဟော့တော့တမ်မနီနဂါဒေါသထွက်ပြီးတော့ရန်ကားပါတော့တယ်။တရဝါကြီးတွေကလီယိုဖုန်းကိုတိုက်ခိုက်ဖို့စတင်ပြီးတော့သူကစစ်နက်ပြကိုကြည့်ပြီးတော့တင်ယူခဲ့ရတဲ့တင်းငယ်သောခန္ဓာကိုယ်လှုပ်ရှားမှုများတဲ့အစင်တဆင့်မြင်တဲ့အဆင့်ကိုအသုံးပြုပြီးတော့တိုက်ခိုက်ထွက်ခွာသွားပါတယ်။ဒါပေမဲ့တမ်မနီနဂါကသူ့ကိုမြင်သွားပြီးတော့သူ့ကိုတတ်ဖို့အစင်နှိပ်ဖြစ်နေတဲ့ပုံစံနဲ့သူ့စီကိုခုံအောင်လိုက်ပါတော့တယ်။ဒါလေးကတော့ Swallow Star ရဲ့ episode 4ဖြစ်ပြီးတော့နောက်လာမယ့် episode 5ကိုဆက်ကြည့်နိုင်ဖို့အတွက် subscribe လေးလုပ်ပြီးတော့ခါကောင်းမွန်လေးကိုနှိပ်ထားဖို့တောင်းဆိုချင်ပါတယ်။